ဖေဖော်ဝါရီ3ရက်ဒေသစံတော်ချိန်ညနေ3နာရီကကမ္ဘောဒီးယားနိုင်ငံကိုကြည်ကြည်ခရီးရောက်ရှိနေတဲ့နိုင်ငံတော်သမ္မတဦးထင်ကျော်နဲ့ဇနီးတို့ကိုကမ္ဘောဒီးယားနိုင်ငံဘုရင်မင်းမြတ်ပရပက်ဆန်တက်ပရဘရိုနေနိုရိုဒွန်တီဟာမူနီကဘုရင်နန်းတော်မှာဂုဏ်ပြုကျူဆိုတယ်လို့ကမ္ဘောဒီးယားနိုင်ငံမြန်မာတန်ရုံရဲ့သတင်းထုတ်ပြန်ချက်အရသိရပါဗါတယ်။အဲ့ဒီနောက်နှစ်နိုင်ငံအကြရှိရင်းဆွဲကြည်ကြည်တွေ့မြင်နိုင်ရေးဆိုင်ရာကိစ္စရပ်တွေကိုအမြင့်ချင်းဖက်လှယ်ဆွေးနွေးခဲ့ကြပြီးဒေသစံတော်ချိန်ညနေ4နာရီ5မိနစ်မှာနိုင်ငံတော်သမ္မတနဲ့ဇနီးတို့ဟာလွတ်လပ်ရေးအထိတ်အမှတ်ကြောက်တံကိုတွားရောက်ခဲ့ကြပြီး4နိုင်25မိနစ်မှာနယ်ရဆန်ကမ္ဘောဒီးယားဘုရင်မင်းမြတ်ပရပက်ဆန်တက်နူရိုဒွန်တီယာနုအထိမ်းအမှတ်ကြောက်တိုင်ကိုတွားရောက်ကပန်းခွေချခါရပြုခဲ့ကြပါတယ်။နိုင်ငံတော်သမ္မတနဲ့ဇနီးတို့ကိုကမ္ဘောဒီးယားနိုင်ငံဘုရင်မင်းမြတ်က9နာရီဘုရင်နန်းတော်မှာဂုဏ်ပြုညစာစာပွဲနဲ့တက်ခင်းအပ်ခံမယ်လို့သိရပါတယ်။နိုင်ငံတော်သမ္မတဦးထင်ကျော်နဲ့ဇနီးတော်စုစုလင်တို့ဟာကမ္ဘောဒီးယားနိုင်ငံဘုရင်မင်းမြတ်ပရပက်ဆန်တက်ပရဘရိုနဲ့နူရိုဒွန်တီဟာမူနီရဲ့ဖိတ်ကြားချက်အရကမ္ဘောဒီးယားနိုင်ငံမှာချစ်ချစ်ခိလက်ပတ်ဖို့ဖေဖော်ဝါရီ3ရက်နေ့နဲ့8နာရီခွဲမှာနေပြည်တော်ကနေမြန်မာအမျိုးသား၄ချောင်းတိုင်းနဲ့ထွက်ခွာသွားကြတာဖြစ်ပါတယ်။နိုင်ငံတော်သမ္မတဦးထင်ကျော်နဲ့ဇနီးတို့ကိုဒုတိယသမ္မတဦးမြင့်ဆွေဒုတိယသမ္မတဦးဟင်နရီဘန်တီယူသမ္မတကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်မူကြီးမင်းအောင်နိုင်နေပြည်တော်ကောင်စီဥက္ကဋ္ဌနဲ့ဇနီးနေပြည်တော်တိုင်းစစ်ဌာနချုပ်တိုင်းမူမြန်မာနိုင်ငံဆိုင်ရာကမ္ဘောဒီးယားနိုင်ငံတန်ယုံကတန်ယုံယာယီတာဝန်ခံမစ္စတာဆိုဘန်နာနဲ့တာဝန်ရှိသူတွေကနေပြည်တော်အပြည့်ပြည့်ဆိုင်ရာလေဆိပ်မှာပို့ဆောင်နှုတ်ဆက်ကြပါတယ်။နိုင်ငံတော်သမ္မတနဲ့ဇနီးတို့နဲ့အတူဟိုတယ်နဲ့ခရီးသွားလာရေးဝန်ကြီးဌာနပြည်တော်စုဝန်ကြီးဦးအောင်မောင်နိုင်ငံခြားရေးဝန်ကြီးဌာနဒုတိယဝန်ကြီးဦးကျော်တင်နဲ့တာဝန်ရှိသူတွေလိုက်ပါသွားကြပါတယ်။ဒီသတင်းကိုဆန်နရူပြူကပေးပို့ထားတာဖြစ်ပြီးကျွန်မခိုင်သစင်ကတင်ဆက်ထားတာပါ။